Will you tell you really be the shit out of the hallelujah? And then you have no time with the glory season of the hallelujah. You're not Chimame, hallelujah. Bound of mission to the Chimame, I am a Chimaya. Praise the Lord. I'll come. Come. Saran show, let's go.
ဆိုမတော့ခင်မှာအရင်ငယ်ချင်းညာလိုပါတယ်ဘုရားရှင်ရဲ့ဝိညာဉ်တော်ရိတ်သိမ်းပွဲနှုတ်ထဖို့ကြီးဟာလာမယ့်2014ခုနှစ်မှာဒီထက်မကအစပေါင်းများစွာလှုပ်ဆောင်နိုင်ဖို့ရန်ကျွန်တော်တို့မှာတာဝန်ရှိလားရှိပါရှိတယ်ဆက်လက်ပြီးကျွန်တော်ဆုတောင်းချမ်းပြပါဝင်ကြမယ်အဲ့တော့လောကစိတ်ဝင်စားစရာကောင်းတဲ့ကျင်းညာစရာတစ်ခုကတော့လာမယ့်2014အတွက်ကျွန်တော်ဂျေမက်ကိုတာရွက်ကြီးမားစွာလှုပ်ဆောင်နိုင်ဖို့ရန်အတွက်ပါဝန်ကူညီကတိခံကြတော့ညီကိုများ80တဲ့မှာကုရှိပါတယ်သူတို့ကလည်းခုတ်တင်ပြရအောင်ဟာလေလုယာအဲ့ဒီ80ကုထက်ကလည်းတိတ်တရားစီပါဝန်လူဒန်းဒေါညီကိုများလူဒန်းမိခင်ကိုများ15ဦးဖြစ်ပါတယ်ဟာလေလုယာဆိုတော့ဘယ်လောက်လဲ1500ဟာလေလုယာတိုင်းငါဆယ်စီပါဝလုံးတမ်းညီကိုများ7ယောက်ဖြစ်ပါတယ်လက်ခုပ်တရားတိုင်းလေးဆယ်စီပါဝမေညီကိုများ2ယောက်ဖြစ်ပါတယ်တိုင်းတုံးဆယ်ကတော့1ယောက်ပါလက်ခုပ်တပြောင်းညီကိုများ900ဖြစ်ပါတယ်တိတ်တဆဲစီပါဝမီတို့များကတော့အယောက်ပေါင်း50နောက်ထပ်ကောင်းချီးမင်္ဂလာကိုအမိရဖမ်းဆုပ်တဲ့900သိန်းစီပါဝမီညီကိုများကတော့900ဖြစ်ပါတယ်ဟာလေလုယာစူစူပါเสียสุสุบองติจินะติจินจาลาจีญาเปบองนะคอมติบิบะจุสุบะจันรุยาทาดาก็รอเต็งปอง2000ဖြစ်ပါတယ်ဒါပေမဲ့လည်းပဲဘုရားသခင်ကအရှံပေးစွာကောင်းချီးပေးတဲ့ဘုရားရှင်ဖြစ်ပါတယ်ဟာလေလုယာအဲ့တော့ဂတိခါပါဝန်ကြတဲ့ယာအားလုံးကတော့ဘယ်လိုလဲဆိုတော့เต็งปอง2000ဘယ်လောက်လဲ900 80နဲ့မှာ5000ဖြစ်ပါလေဒေဘောင်1985တင်ဖြစ်ပါလေလာမယ့်ဆေလာတော်တဲ့မှာဘုရားရှင်မြတ်တော်တဲ့မှာဂတိကဝတ်ပြုထားတဲ့အချိန်ပဲဂတိဝတ်ကိုဖြည့်ဆူပြမလာမယ့်1000နဲ့မှာဂျီမာတော်နူထဖို့ကြည့်ဖြစ်ဖို့ရဒီနေ့မှာရောက်ရှိလာတဲ့ဓမ္မမိတ်ဆွေရောက်စီတိုင်းလည်းပဲစုတောင်းခြင်းအဖြစ်ပါဝင်သွားကြရအောင်လို့အားလုံးကိုအသိပေးခြင်းကလိုပါတယ်အဖခင်တော်ဤပြတာတော်ဒါတော်ယေရှုခရစ်တော်ဤအပင်ကြီးဆိုကြည့်စရော်နဲ့တန်ရှင်တော်ဝိနောပြာဤလမ်းပြကိုဆောင်ခြင်းအောင်မြင်ခြင်းဤဒီကနေ့ရောက်ရှိလာကြကုန်သောယုံကြည်သူတို့ရဲ့ရောက်စီတိုင်းပေါ်၌တော်၎င်းကချီလူမျိုးကချီပြည်နဲ့အပေါ်၌တော်၎င်းနူတာမကူလူချင်းတော်အသင်းတော်တိုင်းပေါ်၌တော်၎င်းယခုမှဆ ảy ကာလရှင်မြတ်တယောက်ဒီရှိဒီနီပါစေတော်အောင်မြင်ခြင်းအောင်မြင်ခြင်းရဖို့ရအတွက်နောက်ဆုံးဟာလေလုယာခေါ်တဲ့ချိန်ဟင်ကြွေးမယ်ကောက်ခုံမဲ့အောင်မြင်ချင်ယူမဲ့အစစ်တည်းပြီလားဟာလေလုယာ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 ကြောက်ချင်ပြီပါစေကြောက်ချင်ပြီပါစေဒီတော့ဒီရှာနဲ့အားလုံးဝင်တဲ့ဘက်ကိုပြန်မလာဖြစ်ပါလေ Let's go, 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 let